အားလုံးပဲမင်္ဂလာပါရှင်ကျမတို့အခုမတရားမြို့ကိုရောက်ရှိနေပါတယ်ရောက်ရှိနေတဲ့အကြောင်းရင်းကတော့ဒီမတရားမြို့ကိုကျမတို့မြန်မာတပ်မတော်ကနေပြီးတော့အကြမ်းဖက်သမားတွေစီကနေပြီးတော့ပြန်လည်သိမ်းယူပြီးတဲ့နောက်ပိုင်းမတရားမြို့သူမြို့သားတွေဘယ်လိုနေထိုင်နေကြတယ်လဲပြီးတော့မတရားမြို့ကြီးဘယ်လိုဖြစ်တည်နေတယ်ဆိုတာကိုလာရောက်လေ့လာရိုက်ကူးတာဖြစ်ပါတယ်2023ခုနှစ်ဇူလိုင်လ23ရက်နေ့မှာဆိုရင်အကြမ်းဖက်သမားတွေကဒီမတရားမြို့ကြီးကိုမြို့သိမ်းတိုက်ပွဲဆင်နွှဲခဲ့တယ်အဆင်နွှဲပြီးတဲ့အခါမှာဒီမတရားမြို့ကြီးပေါ်မှာရှိတဲ့ပြည်သူတွေကအသက်အိုးတွေစီးစိမ်တွေများများစွာဖျက်ဆီးသွားတယ်အဆောက်အဦတွေဆိုလို့ရှိရင်လာတဲ့လမ်းတစ်လျှောက်မှာတော်တော်လေးပျက်စီးနေတာတွေ့ရတယ်တကယ်ကိုခိုင်မာကောင်းမွန်တဲ့အဆောက်အဦတွေထဲမှာဆိုရင်ဘန်ကာတွေဆောက်လုပ်ပြီးတော့ဒီခန်းစစ်ပြင်ထားတာတွေလည်းကျွန်တော်တို့တွေ့ခဲ့ရတယ်ဆိုတော့ဒီမြင်ကွင်းကိုကြည့်ချင်းအဖြစ်တော့ဒီမတရားမျိုးကြီးကိုတက်မတော်ကပြန်လည်ရရှိဖို့အတွက်ကိုဒါတေချာလေးစနစ်တကျကြိုးစားခဲ့တဲ့အနေထားတော့ကျွန်တော်တို့တွေ့ရတယ်ကျွန်တော်တို့စစ်တွေဖြစ်သွားတဲ့အခါမှာစစ်ရဒဏ်ကိုတော့အားလုံးဒီပါခံစားခဲ့ကြရတာဖြစ်ပါတယ်အဲ့တော့စစ်ဖြစ်တဲ့ဒေတာတွေမှာစစ်ရအဆိုးကျိုးတွေခံစားရတဲ့မြင်ကွင်းတွေကဒီလိုတွေရှိပါတယ်ဆိုတာကိုကျွန်တော်တို့ရိုက်ပြနေရတဲ့အကြောင်းရင်းကတော့ဒီစစ်တွေကိုထပ်ပြီးတော့မလိုလားဖို့ငင်းချမ်းရေးကိုယခုထပ်ပို့ပြီးတော့လိုလားကြဖို့ငင်းချမ်းရေးကိုလိုလားတယ်ဆိုတဲ့နေရာမှာလည်းပြည်သူတွေကြီးလိုလားနေရမျိုးမဟုတ်ဘဲနဲ့အမှန်တကယ်သက်ဆိုင်တဲ့သူတွေကိုယ်တိုင်ငင်းချမ်းရေးကိုတကယ်နှစ်ကနဲ့လိုလိုချင်းချင်းဖြစ်လာအောင်လို့ကျမတို့အနေနဲ့ပြည်သူတွေအနေနဲ့လည်းတိုက်တွန်းနိုင်အောင်ငင်းချမ်းရေးကိုလည်းတကယ်သက်ဆိုင်တဲ့သူတွေလိုလိုလားဖြစ်အောင်လို့ဒီအရွယ်ချက်လေးနဲ့ကျမတို့ဒီအစီအစဉ်တွေကိုတွားရောက်ပြီးတော့ထည့်ကူးတင်ဆက်နေတာဖြစ်ပါတယ်။ဒါကြောင့်မလို့ပြည်သူတွေအနေနဲ့ရောပြီးတော့တကယ်သက်ဆိုင်တဲ့သူတွေအနေနဲ့ရောငင်းချမ်းရေးကိုအမှန်တကယ်လိုလားကြပြီးတော့နောက်ထပ်ဘယ်မျိုးတွေမှဘယ်ပြည်သူလူထုတအိုးတယောက်ချင်းစီအသက်အိုးတွေစိစိမ်မှုမှထပ်ပြီးတော့မထိခိုက်စေလိုတဲ့စိတ်စေတနာနဲ့ရည်ရွယ်ပြီးတော့ဒီကနေ့မတရားမျိုးရဲ့ခီးစဉ်ကိုထည့်ကူးတင်ဆက်လုပ်လိုက်ရပါတယ်ရှင်။